အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဝန်ထပ်ဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုလေးကနေပြီးတော့မိတ်ဆွေတို့ကို web inspector application တစ်ခုပေါ့နော်သို့မဟုတ် project တစ်ခုဘယ်လိုဖန်တီးရလဲဆိုတာကိုကျွန်တော်အနေနဲ့ရှင်းပြပေးချင်တာဖြစ်ပါတယ်အဲ့တော့ web inspector နည်းပညာပေါ့နော်အဲ့ဒါဘယ်လိုပုံစံမျိုးလဲဘယ်လိုအလုပ်လုပ်တယ်လဲဘယ်လိုအကျိုးရှိတယ်လဲဘယ်လိုအသုံးချကြတယ်လဲပေါ့နော်အဲ့ဒါလေးကိုလည်းကျွန်တော်နောက်ပြထပ်ပြီးရှင်းပြပေးပါမယ်ဆိုတော့ကျွန်တော်တို့ project name လေးအသစ်ခေါ်ရအောင်အဲ့တော့ဒီမှာ web web လို့ပဲကျွန်တော်ရေးလိုက်ပြီပေါ့နော် web လို့ရေးလိုက်ပြီအဲ့တော့ web inspector တွေနဲ့ပတ်သက်ပြီးကျွန်တော်ဟိုပါပေါ့မှီညမ်းလို့ရနိုင်မယ်ဒီမှာခုခဲမှာတပ်ပုံလေးတွေ software လေးတွေပြပါမယ်အဲ့ web inspector နည်းပညာဆိုတာဘယ်လိုဟာမျိုးလဲဆိုတော့ software ပေါ့နော်အဲ့ software နည်းဆိုတာကကျွန်တော် website တစ်ခုမှာရှိနေတဲ့ code တွေကိုကျွန်တော်တို့ကလှန်ထောက်တာပေါ့နော် inspect ဆိုတာလှန်ထောက်တာအဲ့တော့ inspector ဆိုတာထောက်တဲ့ဟာပေါ့နော်အဲ့ဒါကို software တွေလုပ်ထားတာဖြစ်ပါတယ်ဆိုတော့မူရင်း website ရဲ့ code တွေကိုဒီလှန်ထောက်မှာပေါ့နော်ဆိုတော့ကျွန်တော်တို့ရဲ့စကဝဲမှာလည်းအဲ့လိုလုပ်လို့ရပါတယ်အဲ့တော့လုပ်လို့ရတဲ့နည်းနှစ်နည်းရှိတယ်ပေါ့နော်အဲ့ဒါကိုကျွန်တော်အနေနဲ့လုပ်ပြပေးသွားမယ်ဆိုတော့အကျန်းလေးပေါ့နော်အဲ့ဒီနည်းပညာဘယ်လိုအသုံးဝင်တယ်လဲဆိုတာပါတစ်ခါလေးရှင်းပြပေးချင်တာဖြစ်ပါတယ်โอเคအဲ့တော့ဒီမှာ web inspector နဲ့ပတ်သက်ပြီးဒီ application ကတော့ basic ကိုတချို့သုံးဘူးကြလိမ့်မယ်လို့ပြောလင့်ပါတယ်ဒီ HTML ရဲ့ဟောပေါ့နော် website တွေဟိုထောက်တာပေါ့နော် code တွေကိုလှမ်းပြီးဖမ်းတာပေါ့ဆိုတော့ကျွန်တော်တို့ကအဲ့ဒီ web inspector လုပ်မယ်ဆိုလို့ရှိရင်အရင်ဦးဆုံးဘာလုပ်လဲဆိုတော့ဟောပေါ့အရင်ဦးဆုံးကျွန်တော်တို့က link တွေရိုက်ရှာဖို့အတွက်editors ကလေးတစ်ခုလိုမယ်ပေါ့နော်ဆိုတော့ဒါအဲ့ထဲမှာရှိနေတဲ့အကြောင်းအရာတွေအပေါ်ဝညီသွားအောင်ကျွန်တော်တို့ကဒါပထမဦးဆုံး linear view ကိုသုံးပြီးတော့ linear a လေးကိုထည့်ပြီး linear a လေးထဲမှာဘာလို့ linear a လေးထည့်ပြီးခိုင်းတာလဲဆိုတော့ linear view ထဲမှာ linear a ထည့်ခိုင်းတာကဒီနှစ်ခုကို horizontal ဖြစ်အောင်လို့နော် okay ဒီ editor လေးကိုကျွန်တော်ကဒီ250လောက်ထားလိုက်မယ်ပေါ့နော်ဘတ်တွင်ကတော့ဒီဘတ်တွင်လိုပဲကျွန်တော်ထားလိုက်မယ်ဒါကကျွန်တော်ကစမ်းတဲ့သဘောမလို့ပေါ့နော်မိတ်ဆွေတို့အနေနဲ့ကြိုက်တဲ့ UI ပုံစံပြောင်းလို့ရပါတယ်အဲ့တော့ဒီမှာlink ထည့်မယ်ပြီးရင်ဘတ်တွင်ကိုနှိပ်မယ်ပေါ့နော်အဲ့တော့ဒီမှာဘတ်တွင်နဲ့ပတ်သက်ပြီးတော့ဘတ်တွင်နှိပ်လိုက်မယ်ဆိုရင်စာလေးပျောက်သွားမယ်ပြီးတော့ဒီ website တစ်ခုရေပါတော့ link ဟိုပေါ့ code တွေကဒီအောက်မှာရောက်လာရမယ်ပေါ့နော်အဲ့ဒီပုံစံမျိုးလေးသွားမှာဆိုတော့ code တွေကများနိုင်တယ်များနိုင်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က score လေးခံပေးဖို့မလိုဘူးလားလိုတယ်ပေါ့နော်ဆိုတော့ score b လေးကိုကျွန်တော်တို့ထုတ်လိုက်ပါ okay အဲ့တော့ဒီမှာပြီးတော့ဒီ test view အနေနဲ့ပြပါမယ် okay နည်းနည်းလေးမြင်သာတော့အောင်20 site ကိုဟောလောက်ထားလိုက်မယ်ပေါ့နော်16လောက်ထားလိုက်မယ်ဒီ tab view ကကျွန်တော်တို့ website ရဲ့ဘယ်လိုကော response ပြန်လာတဲ့ code တွေကဒီ tab view နေရာမှာလာပေါ်လိမ့်မယ်ပေါ့နော်ဒီမှာ link ထည့်မယ်ပြီးဘတ်တွင်ကိုနှိပ်လိုက်တဲ့အချိန်မှာဒီ test view နေရာမှာ website တစ်ခုရဲ့ code တွေကပြန်ရောက်လာလိမ့်မယ်ပေါ့နော်ဘယ်လိုအလုပ်လုပ်တယ်လဲဆိုတော့ကျွန်တော်တို့က request network component တစ်ခုကိုခေါ်ရမှာဖြစ်ပါတယ်ဆိုတော့ request network component ကိုဒီမှာခေါ်လိုက်ပါကျွန်တော်တို့ REG လို့လုပ်လိုက်ပါပြီဟောပေါ့နော် name add လိုက်ပါပြီဆိုတော့ဒီ button ရဲ့နောက်ကိုကျွန်တော် event တွေကိုတစ်ချက်သွားပါမယ်ဆိုတော့ button ကိုနှိပ်မှာဆိုတော့ include function ပေါ့နော်အဲ့ဒီထဲကိုကျွန်တော်တစ်ချက်သွားမယ် okay အဲ့တော့ include လုပ်လိုက်တဲ့အချိန်မှာဘာတွေခိုင်းမှာလဲအဲ့တော့ include လုပ်လိုက်တဲ့အချိန်မှာကျွန်တော်အရင်ဦးဆုံးဟောပေါ့နော် start network ဟောဒီမှာ REG ကိုခေါ်ထားတဲ့ rocket network ကိုပြန် add မယ်ပြီးတော့ဒီကျွန်တော်တို့သုံးချင်တဲ့ method ကဘာလဲဆိုတော့ get method ဖြစ်ပါတယ်ဘာကြောင့် get method လဲဆိုတော့ကျွန်တော် link ဖွင့်တာပေါ့နော် link ကိုလှမ်းဖွင့်တဲ့သဘောအနေနဲ့ဖြစ်တာကြောင့် get method လို့ပြောရခြင်းဖြစ်ပါတယ်အဲ့တော့ဒီ UI ကကျွန်တော်အရှင်ဖြစ်တယ်ဗျာအရှင်ဆိုတော့ဘာလို့ရမလဲသူ့ရဲ့ဘောက်က4တောင်ဆို string type ပေါ့နော် string ဆိုတာစာဗျာစာအဲ့ဒီစာဘယ်ရတဲ့စာလဲဆိုတော့ test view 1ရတဲ့စာကိုထည့်ရမှာဖြစ်ပါတယ်အဲ့တော့ sorry editor 1ပေါ့နော်အဲ့ဒီ tag ကတော့ကျွန်တော်တို့ထည့်စရာမလိုပါဘူးokay အဲ့တော့ဒီ button ကိုနှိပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်ဘာဖြစ်သွားမှာလဲဆိုတော့ဒီ editor 1မှာရှိနေတဲ့ link ကနေပြီးတော့ကျွန်တော် link ကိုလှမ်းပြီးတော့ request လုပ်လိုက်မှာ request လုပ်လိုက်တဲ့အချိန်မှာကျွန်တော်တို့ကဟိုပါပေါ့နော်ဒီ code တွေပြန်ပြီးပေးတာမှာပေါ့နော်အဲ့ဒီပေးလာတာကိုကျွန်တော်ခဏနေရှင်းပြမယ်ဆိုတော့အလုပ်လုပ်ပြီးတဲ့အချိန်မှာကျွန်တော်ကဒီမှာစာကိုဖျောက်လိုက်မှာပေါ့နော် editor 1စာကိုဘလာဆိုပြီးထားလိုက်တယ်ဆိုတော့အလုပ်လုပ်ပြီးရင်စာကိုဖျောက်လိုက်တာပေါ့နော်နေရာမယူရအောင်လို့ okay အဲ့တော့ component ကနေပြီးတော့ကျွန်တော်တို့ကဒီ response ဖြစ်မယ် when error response ဆိုပြီးနှစ်ခုရှိမှာပေါ့နော်အဲ့တော့ internet ရှိမယ်ဆိုတော့ဒါကလုံးဝတေချာပေါက်ကို response ဖြစ်မှာဖြစ်ပါတယ် okay အဲ့တော့ internet ရှိပြီးတော့ဒီ link ကအလုံးမလုပ်ဘူးဆိုရင်တော့ဒါ response မဖြစ်နိုင်ဘူးပေါ့နော်အဲ့ဒီသဘောတရားတော့ရှိတာပေါ့ okay အဲ့တော့ကျွန်တော်တို့ test view တွေကိုဒီ response ဆိုတဲ့ရတဲ့ code ကိုထ
ထည့်ရမယ် sorry response data ကိုထည့်ရမယ်အဲ့ဒီ response ကဘာ response လဲဆိုတော့ website တစ်ခုရဲ့ဒီတုံ့ပြန်လာတဲ့သူရဲ့နောက်ကွယ် source code ပေါ့နော်သူရဲ့မူရင်း data ပေါ့အဲ့ဒါသူရဲ့ response ဖြစ်တယ်အဲ့ response ဆိုရဲဒါကောင်ကဒါ string type ဖြစ်တယ်ပေါ့နော် string အဲ့ဒါကိုကျွန်တော် tab view ထဲမှာထည့်လို့မရဘူးလားရတယ်ပေါ့နော်သူကဘာလို့လဲဆိုတော့မျိုးစားတူလို့ tab view က string ထည့်တာအဲ့တော့သူပြန်လာတဲ့ကောင်လည်း string ဖြစ်တယ်နော် string ဆိုတာစာလေး okay အဲ့ကျွန်တော်တို့ run ကြည့်လိုက်မယ်နော်အဲ့တော့ဒီကျွန်တော်ရဲ့ဒီ channel လေးကနေဒီ Android development နဲ့ဒီ web development အပိုင်းတွေမှာလေ့လာနိုင်မယ်ပေါ့နော်ဒီ tutorial လေးတွေလုပ်ပေးဖို့ရှိပါတယ်သင်ပေးဖို့ရှိပါတယ်ဆိုတော့ subscribe မလုပ်ရသေးရင်ကြိုပြီးတော့ subscribe လုပ်ထားကြဖို့ကျွန်တော်တောင်းဆိုချင်ပါတယ်အဲ့တော့ဗီဒီယိုလေးကြာရင်ပေါ့နော် like and share လေးလုပ်ပေးကြဖို့ညှို့လင့်ပါတယ် okay ကျွန်တော်အနေနဲ့ဒီမှာရိုက်ရမှာပေါ့နော်မိတ်ဆွေတို့လည်းရိုက်ရမယ်ကိုယ့်ရဲ့ website သို့မဟုတ်ကျွန်တော်တို့ Google ကိုရိုက်လိုက်ပါပြီ https ပေါ့နော် sorry ကျွန်တော်တို့ပြန်ဝင်မယ် web ထဲကိုပြန်ဝင်မယ် https www.google ပေါ့နော် okay ဘတ်တန်နဲ့လက်တဲ့အချိန်မှာဘယ်လိုခေါ်မလဲဒီမူရင်းစာဘာလို့ပျောက်လာမပျောက်ဘူးလားပျောက်သွားပြီနော်အဲ့တော့ဒီမှာကျွန်တော်တို့ဒီမှာ source code တွေဒီမှာရောက်လာမရောက်ဘူးလားရောက်လာပြီပေါ့နော်အဲ့တော့ဒါကကျွန်တော်တို့ဥပမာ website တစ်ခုရှိတယ်ဗျာ HTML နဲ့လုပ်ထားတဲ့ website တစ်ခုရှိတယ်အဲ့ဒီ website ကိုကုတ်ဘယ်လိုရေးထားလဲသိချင်ရင်ဒီလိုနည်းနဲ့ကျွန်တော်တို့ကဝင်ပြီးတော့လေ့လာလို့ရပါတယ်ကိုလည်းဒီဟာလေးကိုလုတ်တက်ချင်တယ်ပေါ့နော်လေးလာတက်ချင်တယ်ဆိုတော့ဒီကောင်ရဲ့ HTML ကဘယ်လိုရေးထားလဲပေါ့နော်ဒီ website HTML ဘယ်လိုရေးထားလဲဘယ်လိုဖွဲ့စည်းထားလဲသိချင်ဒီလိုမျိုး inspect ထောက်လို့ရတယ်ပေါ့နော်ငွေရင်း source code တွေကိုလှမ်းပြီးထောက်လို့ရတယ်ဆိုတာပြောပြတာပါဒီလို application တွေကလည်း Play Store မှာရှိတယ်ဆိုတာကိုပြောပြတာဖြစ်ပါတယ်ဆိုတော့ဒီနည်းပညာကဒီ Skyware မှာဘယ်လောက်အရေးကြီးတယ်လဲပေါ့နော်အဲ့ဒါလေးကိုဒီ session ပြချင်ပါတယ်ကျွန်တော်တို့ Skyware မှာသူကအရေးကြီးပါတယ်ဘယ်လိုပုံစံမျိုးလဲဆိုတော့ကျွန်တော် Google ရှိမှာဒီ Johnson API အနေနဲ့ရလာပြီဆိုလို့ရှိရင်ကျွန်တော်တို့က Skyware ထဲမှာအဲ့ဒီ Johnson API ကိုဒီလိုမျိုး string အနေနဲ့ပြန်ရအောင်လုပ်ရပါတယ်အဲ့ဒီ string အနေနဲ့ပြန်ရအောင်လုပ်ပြီးရင်ကျွန်တော်တို့ကအဲ့ဒီ Johnson test ကိုကျွန်တော်တို့က Johnson to list map ဆိုပြီး list map တွေကိုထည့်တာပေါ့နော်အဲ့ဒီ list map တွေကိုရောက်မှကျွန်တော်တို့က list view သို့မဟုတ် grid view တွေမှာကိုပြခြင်းတဲ့ data တွေကိုထုတ်ပြလို့ရတာဖြစ်ပါတယ် okay နော်ကျွန်တော်အနေနဲ့မိတ်ဆွေတို့ကိုအစမ်းပြဖို့ဒီ API link လေးတစ်ခုရှိတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်စမ်းပြခြင်းပါတယ် okay ဒီမှာဆိုလို့ရှိရင်ဒီမှာ link ဖွင့်လိုက်တဲ့အချိန်မှာဒီမှာကျွန်တော်တို့ပေါ်တယ်ပေါ့နော်ဘာပေါ်လဲဆိုတော့ဒီ Johnson stats တွေပေါ်တယ်ပေါ့အဲ့ဒါတကယ် website မှာဆိုလို့ရှိရင်ဒါ HTML နေလို့ပြောလို့ရတယ်ပေါ့နော် HTML test တွေလို့ပြောလို့ရတယ်တကယ်ကျွန်တော်တို့အဲ့ကောင်ကိုဟိုလောက်ကြည့်လိုက်မယ်ဘာလောက်ကြည့်မှလဲဆိုတော့သူ့ကို inspect ထောက်ကြည့်မှာပေါ့နော်အဲ့တော့ဒီမှာ editor မှာကျွန်တော်က copy paste လုပ်လိုက်ပြီ copy paste တော့လူတိုင်းလုပ်တတ်ပြီမျိုးလင်းပါနော်ပြီးရင် button ကိုနှိပ်လိုက်မယ် okay ဒီမှာ Johnson format အနေနဲ့လာရတယ်ပေါ့နော် Johnson format ကဘယ်လိုလဲဆိုတော့တောင်ကွန်းအဖွင့်ပိတ်နေရှိရပေါ့နော်နောက်ကြမှာကျွန်တော်ဆက်လက်ပြီးဒီ Johnson format ကိုကြုံမအသေးစိတ်လေးပြန်ရှင်းမယ်ပေါ့နော်အဲ့တော့ကျွန်တော်တို့မြင်တွေ့နေရတဲ့ဟာနဲ့ဒီမူရင်း source code ကရလာတဲ့ကုတ်เนี่ยဘယ်လိုဖြစ်နေတော့အတူတူဖြစ်နေရပေါ့နော်အဲ့တော့ API ရဲ့သဘောကအဲ့လိုမျိုးပါပဲအတူတူဖြစ်နေရတာပေါ့နော်အဲ့တော့ကျွန်တော်တို့ကအပေါ်ကနေကြည့်တဲ့ဟိုပေါ့ website တစ်ခုအနေနဲ့ကြည့်ရဆိုရင်လည်းဒီကုတ်ပဲမြင်ရတယ်ပြီးတော့ဒီ inspect ထောက်လိုက်မယ်ဆိုရင်လည်းဒီကုတ်အနေနဲ့ပဲရတယ်ပေါ့နော်အဲ့ဒီသဘောတရားပါပဲဆိုလိုတာကကျွန်တော်တို့က button ဆိုတဲ့ဟာကိုကျွန်တော်ကဒီ website မှာထားပြီးဆိုလို့ရှိရင်ကုတ်အနေနဲ့က button တက်တွေပဲလာမှာပေါ့နော်ဒီကောင်ကကျတော့ API တွေသဘောတရားကျတော့ဘယ်လိုပြောရမလဲရှုပ်သွားလားမသိဘူးသူ့အနေနဲ့က HTML format နဲ့ရေးထားမှာမဟုတ်ဘူးပေါ့နော်ရိုးစာအတိုင်းရေးပြီးတော့ဒီလွတ်ထားတာပေါ့နော်web page အနေနဲ့လွတ်ထားတာပေါ့နော်အဲ့ဒါကိုကျွန်တော်တို့ကသူ့ရဲ့ source code ကိုပြန်ဖတ်တဲ့အချိန်မှာဒါကြီးပဲရတာပေါ့နော်ဆိုတော့ဒါကြီးကိုကျွန်တော် Johnson အနေနဲ့ရလို့လေဒီပေါ့ကျွန်တော်တို့ Skyware ထဲမှာရှိနေတဲ့ list map အနေနဲ့သုံးလို့ရတယ်အဲ့တော့ list map အနေနဲ့သုံးလို့ရလို့ list view တွေပေါ့နော် grid view တွေနဲ့ချက်ပြီးတော့ဒီ online application တွေ movie application အဲ့လိုဟာမျိုးတွေဖန်တီးလို့ရတာဖြစ်ပါတယ်ဒီသဘောတရားကိုနားလည်မယ်အသုံးချတတ်မယ်လို့မျှော်လင့်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်အဆင်ပြေတယ်ဆိုလို့ရှိရင် YouTube channel လေးကို subscribe မလုပ်ရသေးဘူး subscribe လေးလုပ်ပြီးတော့ဒီ Facebook တွေမှာရောပေါ့နော်အခြား social media တွေမှာပါ share လုပ်ပြီးဖို့
ညှို့လင့်ပါတယ်အဆင်ပြေပါစေ